အခုပြပြသွားမယ့်အကြောင်းအရာကတော့ကိုဗစ်ကာကွယ်ဆေးဟာဓာတ်မတဲသူတွေကိုထိုးလို့မရဘူးဆိုတာပါဒီစီဇန်လေးကိုနားထောင်ရင်ဗီဒီယိုရဲ့ညာဘက်အောင်နောက်မှာရှိတဲ့ လက်ရှိမှာဖိုက်ဇာဘီယွန်တက်ကထုတ်လုပ်ထားတဲ့ကိုဗစ်-19ကာကွယ်ဆေးကိုဗစ်တင်နိုင်ငံမှာစတင်စံသက်ထိုးနှံနေပြီးပထမအတုပ်ဖြစ်ဆေးလုံးရည်ရှစ်သိန်းကိုထိုးနှံနေတာပါ။ဒါအပြင် FDA의အရေးပေါ်ခွင့်ပြုချက်ကိုလည်းမကြသေးခင်ကမှပူပူနွေးနွေးရထားတဲ့အဲ့ဒီဆေးဝါးကိုအမေရိကန်နိုင်ငံမှာလည်းဒီဇင်မာလဆယ်လရက်ကနေစတင်ပြီးထိုးနှံနေပါပြီ။ကမ္ဘာပထမဆုံးကိုဗစ်-19ကာကွယ်ဆေးဖြစ်လာတဲ့ဖိုက်ဇာဘီယွန်တက်ရဲ့ဆေးဝါးဟာထိရောက်မှုရှိသလိုဗီးရပ်စိုးကျိုးလည်းနည်းပါးပေမဲ့လုံးဝမရှိခဲ့တာတော့မဟုတ်ပါဘူး။တကမ္ဘာလုံးကစောင့်ကြည့်နေကြတဲ့ဒီဆေး
ဖြားနာရာတွေဖြစ်နိုင်တယ်လို့တူတို့ကဆိုထားပါတယ်ယောဂကာကွယ်ဆေးတွေဟာယောဂဘုံဝင်ရောက်မလာအောင်ကာကွယ်ဖို့အတွက်ကိုယ်ကအစနစ်ကိုပို့ပြီးအလုံများစေတာမို့အအေးမိတုတ်ကွေးဖြားနာအဆရှိတဲ့လက္ခဏာမျိုးတွေပေါ်ထွက်လာတာပါဗီတိန်မှာကာကွယ်ဆေးထိုးနှံခဲ့သူတွေကတော့ကာကွယ်ဆေးထိုးနှံပြီးချိန်မှာလက်မောင်းနာခြင်းမှုဝေဒနာကိုတိတိတတ်တတ်ခံစားရတယ်လို့ဆေးထိုးပြီးကစားမှာဆိုခဲ့ကြပါတ
ခုနောက်ပိုင်းမှာတော့ဗတိန်အာဏာပိုင်တွေကနောက်ထပ်ကိစ္စတစ်ခုကိုထပ်မံထုတ်ဖော်ပြောဆိုလာပါတယ်။ဒါကတော့ဒီစေဝါဟာဓမ္မတဲ့ဝေဒနာခံစားရသူတွေကိုထိုးနှံလို့မရဘူးဆိုတာပါပဲ။အကြောင်းကတော့ဓမ္မတဲ့ဝေဒနာရှိတဲ့ကျမ်းမာရေးဝင်တဲ့တချို့ပြင်းထန်တဲ့ဝေဒနာတွေခံစားခဲ့ရတာကြောင့်ခုလိုထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်။ဓမ္မတဲ့ဝေဒနာအခန့်ရှိတဲ့ကျမ်းမာရေးဝင်တဲ့နှစ်ယောက်ဟာကာဝယ်ဆေးထိုးနှံပြီးတဲ့နောက်မှာပြင်းထန်တဲ့ဓမ္မတဲ့ဝေဒနာလက္ခဏာတွေကိုရင်ဆိုင်ခဲ့ရတာပါ။အဲ့ဒီနောက်မှာတော့ကျန်းမာရေးအာဏာပိုင်အဖွဲ့အစည်းတစ်ခုဖြစ်တဲ့ MHRA ကအလေဂျီရှိသူတွေကိုစီမထိုးဖို့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီဝန်ထမ်းနှစ်ယောက်ကတော့ပြန်လည်တက်တာလာနေပါပြီ။ဒါပေမဲ့ဓမ္မတက်မှုရဲ့အကြောင်းတရားကိုမသိရသေးသလိုဘယ်လိုဓမ္မတက်မှုမျိုးတွေနဲ့ဆေးနဲ့အဆင်မပြေတယ်ဆိုတာကိုလည်းတိတိကျကျမသိရသေးပါဘူး။ဒါကြောင့်ဗတိမာကတော့ဆေးဝါးအစားအစာထိုးစီစားတဲ့အရာတွေနဲ့ဓမ္မတက်သူတွေကိုကိုဗစ်ကာကွယ်ဆေးထိုးနှံပေးအောင်မှမဟုတ်သေးပဲဆိုင်းငံ့ထားအောင်မှဖြစ်ပါတယ်။လက်ရှိအချိန်ထိလေးလာသုံးသက်ချက်တွေမှာတော့ကိုကံအားစနစ်ကကာကွယ်ဆေးနဲ့မပေါင်းစပ်နိုင်တာလို့သုံးသက်ထားပါတယ်။တရုတ်ဆေးဝါးကုမ္ပဏီတစ်ခုဖြစ်တဲ့ Sinovac ရဲ့ Phase 2 Trial ရဲ့စမ်းသပ်တုံးကလည်းခုလိုမျိုးဓမ္မတက်တဲ့ပြဿနာကြုံတွေ့ခဲ့ရဘူးတာမို့ WHO ကတော့တရားဝင်ခွင့်ပြုချက်မရခင်မှာကာကွယ်ဆေးတွေကိုသတိထားအသုံးပြုဖို့သတိပေးထားပါတယ်။ COVID-19 ကပ်ဘေးရဲ့ဆိုးဝါးလာတဲ့ဒုက္ခတွေကြောင့်ဆေးဝါးထိုးနှံခံခဲ့ရသူတွေဟာအပေါ်ယံဘေးရွက်ဆူချိုနည်းနည်းကိုညှင်းညူတူဝင်နေတော့ပဲဝမ်းသာပျော်ရွှင်နေကြသလိုဓမ္မတဲ့ဝေဒနာရှိသူတွေအနေနဲ့လည်းအဆင်ပြေပြေဆေးဝါးထိုးနှံခွင့်ရမယ့်အချိန်ကိုစောင့်မျှော်ရတော့မှာပါလက်ရှိအချိန်ထိတကမ္ဘာလုံးမှာ COVID-19 ရောဂါပိုးကူးစက်ခံခဲ့ရသူပေါင်း 3,950 ကျော်ရှိနေပြီးရောဂါကြောင့်သေဆုံးသွားသူပေါင်းကတော့ 18,000 ကျော်ရှိနေတာမို့ထိရောက်ပြီးအမှန်တကယ်ယောဂါကိုကာကွယ်ပေးနိုင်တဲ့ဆေးတွေပေါ်ထွက်လာဖို့လူတိုင်းကမျှော်လင့်ချက်ထားနေကြတာပါဘေးရက်ဆူချိုနဲ့ဓမ္မတက်မှုနည်းနည်းရှိနေမယ်ဆိုရင်တောင်မှ COVID-19 ကပ်ဘေးကိုကျော်လွန်နိုင်ဖို့လူတိုင်းကကာကွယ်ဆေးတွေကိုအသုံးချဖို့စိတ်ဆန္ဒပြင်ပြနေကြတာကတော့အမှန်တရားပါပဲဒီဆောင်မကို Hello ဆရာဝန် Group ကရေးဆောင်အောင်ရေးသားပြီးဆေးပညာပိုင်းဆိုင်ရာတိကျသူကတော့ဒေါက်တာဖြိုးဝင်းလင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ဒီအစီအစဉ်လေးကိုနားထောင်ရင်ဗီဒီယိုရဲ့ညာဘက်အောင်နားမှာရှိတဲ့ Subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းနောက်ပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်